နောက်ထပ်သင်းဖို့ဆက်ပြီးတင်ပြပေးချင်ပါတယ်ဒါကတော့ဒီအပိုင်းမှာပလောင်လန်းတကိုင်ဖွဲ့ကသူတို့အနေနဲ့မိုးကုတ်ရဲ့မိုးမိတ်ကနေသူတို့စုပ်ပေးမယ်ဆိုပြီးတော့တရားဝင်မဲ့သူတို့ထုတ်ပြန်လာပါတယ်အဲ့ဒီနောက်ပိုင်းမှာကျွန်တော်တို့ဒီ NUG လောက်ခံ PDF ဖွဲ့တွေပါဝင်မန်းလေး PDF ဖွဲ့တွေကသူတို့မိုးမိတ်နဲ့မိုးကုတ်ကနေသူတို့တလက်မမခွာဘူးတဲ့သူတို့ခံချမယ်တဲ့သူတို့ဒီလိုမျိုးရေးလာတာတွေ့ရတယ်သူတို့ဘက်ကအဖွဲပေါင်းစုံမျိုးထုတ်ပြန်လာတာတွေ့ရတယ်အဲ့တော့ကျွန်တော်မေးချင်တာကဒီပလောင်လန်းတကိုင်အဖွဲ့ဆိုတာကဒီမန်းလေး PDF ဖွဲ့ကိုမိုးထုတ်ပေးခဲ့တဲ့သူတနည်းအားဖြင့်ဗျာဆရာဖြစ်တာက TNL သူ့ရဲ့တပည့်ဖြစ်တာကမန်းလေး PDF နောင်မီးဆွဲကမန်းလေး PDF ဒီသူတို့ရဲ့ဆရာဖြစ်တဲ့ခေါင်းငိုင်ဖခင်ကြီးတော်မှာတပ်မတော်ရဲ့ထိုးစစ်ကိုမခံနိုင်လို့ကျွန်တော်တို့မျိုးနှမျိုးဆုတ်ပါမယ်မျိုးနဲ့မျိုးနဲ့ကျွန်တော်ဆုတ်ပါမယ်ဆိုပြီးတော့ကျွန်တော်အဆိုပြုခဲ့ရတာအဲ့ဒါကိုဒီမန်းလေး PDF ဖွဲ့ပါဝင်ဒီဗမာ PDF တွေကမရဘူးတဲ့ကျွန်တော်တို့ချမယ်တဲ့တကယ်ချနိုင်မယ်ထင်လို့လားခင်ဗျတကယ်ချနိုင်မယ်ထင်လို့လားချလေခင်ဗျတပ်မတော်ချမှာပဲပူမနေခင်ဗျကလည်းခင်ဗျတပ်မတော်ကရှင်းတယ်တိုက်ယူလို့ရမယ့်နေရာကိုတိုက်ယူမယ်ခင်ဗျနိုင်ငံရေးစကားပြောလို့ရမယ့်နေရာကိုစကားပြောမယ်ခင်ဗျတို့ကြည့်လိုက်ဒီ NUG အုပ်စုလောက်မှရှိတဲ့မန်းလေး PDF တွေဘယ်လောက်တောင်းခံနိုင်မလဲခင်ဗျမေးကြည့်လိုက်ကြည့်ထားလိုက်မိုးကုန်းနဲ့မိုးမိတ်ရဲ့တမိုင်းကိုဘယ်သူတွေရေးမလဲဆိုတော့ခင်ဗျတို့ကြည့်လိုက်ဘယ်သူရေးမလဲဆိုတော့ခင်ဗျတို့ကြည့်လိုက်ဘယ်လောက်ခံနိုင်မှာမလို့လဲခင်ဗျဒီ TNL တော်မှတပ်မတော်ရဲ့ထိုးစစ်ကိုမခံနိုင်လို့ခင်ဗျကလည်းမျိုးနှမျိုးကနေသူဆုတ်ခွာပြီးမှဖြစ်တာလေလက်ရှိခင်ဗျနောင်ချိုးတို့တောင်ကန်းတို့တိုက်ပွဲမှာဆိုရင်ပလောင်လန်းတကိုင်ဖွဲ့နေတဲ့အတူမန်းလေး PDF ဖွဲ့တွေဝင်းတိုက်ပေးတာဒါတော့ခင်ဗျရအောင်ထိလေတပ်မတော်ထိုးစစ်ကိုတောင်ကန်းနေစလာတဲ့ထိုးစစ်ကိုခင်ဗျရအောင်ထိအဲ့ဒီတိုက်ပွဲမှာပလောင်လန်းတကိုင်တစ်ဖွဲ့တွေတိုက်ခဲ့တာမဟုတ်ဘူးထိုးစစ်ကိုသူတို့ရဲ့ထိုးစစ်ကပလောင်လန်းတကိုင်တစ်ဖွဲ့တွေထိုးစစ်စခဲ့တာမဟုတ်ဘူးတပ်မတော်ရဲ့စခန်းတွေကိုမန်းလေး PDF ဖွဲ့ပါတယ်တပ်မတော်ကဒီတောင်ကန်းဒုဒ္ဒဝတီဘေးနားနေပြီးတော့ကျွန်တော်တို့တကြောလုံးရှင်းလာတာကြောင်ပဲထိရောက်သွားတယ်အဲ့ဒီလမ်းကြောင်းတစ်ချောင်းမှာလည်းအလောင်းတွေမှာဆိုရင်ကျွန်တော်မန်းလေး PDF MDY ဘတ်လည်းပါတယ် TNL ဘတ်တွေလည်းပါတယ်အဲ့ဒီအလောင်းတွေများစွာရခဲ့တယ်ရှင်းလေးပဲဒီရှမ်းပြည်နယ်မြောက်ပိုင်းဗျာခင်ဗျတောင်ကန်းနောင်ချိုကြောင်မဲတီဘောလမ်းကြောင်းတစ်ကြောင်းလုံးမှာတပ်မတော်ရဲ့ထိုးစစ်ကိုခံလာတာခင်ဗျပလောင်လန်းတကိုင်တစ်ဖွဲ့တည်းမဟုတ်ဘူးအကြမ်းဖက်မန်းလေး PDF ဖွဲ့ပါပါတယ်သူတို့တောက်လျှောက်ပြို့တာပဲလေအဲ့တော့ခင်ဗျတပ်မတော်ရဲ့ထိုးစစ်ကိုသူဘယ်လိုခံမလဲခင်ဗျသူတို့ရဲ့ခေါင်းငိုင်ဖခင်ကြီးတော်မှာသူတို့ရကင်းယာယီထိချုပ်ခဲ့တဲ့နေမြေတော်သူတို့ကြမ်းကြမ်းမခံနိုင်တာကိုဒီခင်ဗျမန်းလေး PDF ဖွဲ့ကကျွန်တော်တို့ရအောင်ခံနိုင်မယ်ဆိုရင်ခင်ဗျဟာတာပဲခင်ဗျကလည်းဟာတာပဲကျွန်တော်တို့တိတ်ရှိနေတာဒီကောင်လေးရလေခင်ဗျချလေဘာဖြစ်လဲမဟုတ်ဘူးနဲ့ခင်ဗျတပ်မတော်ကခင်ဗျလာလိုက်မယ်ဆက်ပြီးထိုးလိုက်မယ်ခင်ဗျမကြခင်ထိုးလိုက်မယ်အဲ့တော့ကျွန်တော်မေးချင်တာကခင်ဗျတို့ဒီမိုးကုတ်ကိုတက်ဖို့လမ်းကြောင်းတစ်ကြောင်းရှိတယ်အားလုံးသိတာထင်ရှားတဲ့နေရာတပိတ်ချင်းကနေလက်ရှိတပ်မတော်စစ်ကြောင်းတွေတက်နေတယ်နောက်ကျောင်းအမှတိုက်ပွဲတွေပြင်းထန်နေတယ်တစ်ဖက်ကကျွန်တော်တို့နောင်ချိုကနေပြီးတော့နောင်ချိုကနေကျွန်တော်ဆက်တက်နေတယ်နောင်ချိုမိုးကုတ်လမ်းမိုင်ဆက်တက်နေတယ်နောက်တစ်ဖက်ကကျွန်တော်ကြောင်မဲမိုးကုတ်လမ်းမိုင်ဆက်တက်နေတယ်အဲ့တပ်မတော်ထိုးစစ်ကိုခင်ဗျားဘယ်လိုခံထားမလဲခင်ဗျားစစ်မျက်နှာပြင်အများကြီးခင်ဗျားဘယ်လိုဖွင့်မလဲဘယ်လိုတိုက်မလဲတပ်မတော်ထိုးစစ်ကိုခင်ဗျားဘယ်လိုခံထားမလဲခင်ဗျားလက်နက်ခင်ဗျားတို့ကကြည်ဖြစ်ခင်ဗျားဘာနဲ့ပြစ်မလဲခင်ဗျားတို့ပစ္စည်းခင်ဗျားတို့ချုပ်ပြမှာရဘာမှပြစ်စရာတော့မရှိဘူးဘာမှပြစ်စရာမရှိဘူးခင်ဗျားဒီပလောင်လန်းတကိုင်ဖွင့်တော့ကြည်မရှိတော့ခင်ဗျားကလည်းအတုံးယုံမယ်လေဘာနဲ့ပြစ်မလဲရှင်းပြောမယ်ခင်ဗျားစစ်တိုက်တာခွက်ခောက်ပြီးစစ်တိုက်လို့မရဘူးတိလားဖေးခေါ်ပြီးစစ်တိုက်လို့မရဘူးလက်ရှိခင်ဗျာတက်မလို့ထိုးစစ်စနေပြီလာလိုက်မယ်ခင်ဗျားတို့ဘယ်လောက်ထိတော့ကြုံမလဲဆိုတော့ခင်ဗျားဆက်ကြည့်မယ်ခင်ဗျားတို့စကားခင်ဗျားတို့တီမလားမပြေးကြတော့တက်မလို့ကမိုးမိတ်နဲ့မိုးကုတ်ကိုထိုးစစ်ဆင်တဲ့အခါမှာခင်ဗျားတို့မပြေးကြတော့အသေးခံပြီးချနော်ခင်ဗျားတို့ရဲ့ထုတ်ပြန်ကြမှာပါလေဆိုကျွန်တော်တို့အသေးခံပြီးတိုက်မယ်နော်ဟောဖို့ကြည့်ရသေးတာပေါ့ဘယ်ကောင်ပြေးလဲဆိုတော့ခင်ဗျားကြည့်ရသေးတာပေါ့ခင်ဗျားတို့ပြောခဲ့တာကျွန်တော်တို့အသေးခံပြီးတိုက်မယ်ကြည့်ရသေးတာပေါ့ဗျာအသေးခံပြီးတိုက်မလားခင်ဗျားတို့ပြေးကြမလားဆိုတာအဝေးမပြောပါဘူးလက်ရှိမရီယာမှာကျွန်တော်တို့ဒီလေချောင်းရံတက်နေတက်မလို့ကဆုံးရှုံးခဲ့တဲ့လေချောင်းရံတက်တဲ့နေရာရှိတယ်နောက်တစ်ခုကကျွန်တော်တို့မရီယာဆယ်တော်ကြီးတနေရာရှိတယ်နှစ်နေရာဒီမရီယာဘက်မှာဆိုတက်မလို့ကထိုးစစ်ဆင်မှုနေရာနှစ်နေရာပဲကျန်တော့တယ်အဲ့ဒီနေရာရသွားပြီဆိုရင်ဒီမရီယာကွန်ကရှင်းသွားပြီလို့ပြောလို့ရတယ်လက်ရှိဒီဆယ်တော်ကြီးနဲ့အချက်ချာတဲ့ဆယ်တော်ကြီးနဲ့ကျွန်တော်တို့ရခိုင်လေချောင်းရံတက်နေရာကိုတက်မလို့ကမရီယာဘက်ကလည်းလက်ရှိစစ်ကြောင်းတွေထိုးနေတယ်နောက်တစ်ခါလည်းကျွန်တော်နောင်ချိုဘက်ကနေလည်းစစ်ကြောင်းတွေထိုးနေတယ်ခင်ဗျားတို့ရှိနေတဲ့နေရာကတက်မလို့လက်နက်ကြီးတကန်းပဲခင်ဗျာအဲ့လိုခင်ဗျာလက်နက်ကြီးခင်ဗျာနှစ်ကုန်းထိုင်ပြီးပြစ်ကြည့်ပါလားခင်ဗျာဘယ်ပြေးမလဲလာလိမ့်မယ်ခင်ဗျားတို့တိတ်ပြီးတော့ခင်ဗျားတို့ဘယ်လောက်အာချောင်းနိုင်ပါလဲဗျာရှင်းပြခင်ဗျားဘယ်လောက်အာချောင်းနိုင်ပါလဲခင်ဗျားတို့အာချောင်းခဲ့တာအခုမှမဟုတ်ဘူးတိတ်ပြီးတော့ရင်ခုန်ကြမကောင်းခင်ဗျားတို့အာချောင်းခဲ့တာပါလဲလမ်းများအားလုံးနေပြီးတော့တို့
လားလမ်းများအားလုံးနေပြီးတော့တို့ဘာလဲ2020အပီးတို့2023အပီးတို့2024အပီးတို့2025အပီးတို့ဟုတ်လာလိုက်မယ်2026အပီးတို့လာလိုက်မယ်ဆက်ပြီးလာအောင်မယ်ခင်ဗျားတို့ရှက်လည်းမရှက်အောင်ခင်ဗျားတို့စကားတွေဘယ်တော့မှမှန်ခဲ့ဘူးလို့လေကဲမေးသားမအခုလည်းပါကျွန်တော်တို့ကတလက်မမခွာဘူးတဲ့အသေးခံပြီးချမယ်ရတယ်ကြိုက်တယ်အသေးခံပြီးချတော့ကြိုက်တာအသေးခံပြီးချတော့ကြိုက်တာလာခဲ့လေခင်ဗျားကလည်းဆက်လာလိုက်ခင်ဗျားတို့စကားနော်အသေးခံပြီးချမယ်မပြေးချင်းနော်မပြေးချင်းခင်ဗျားဗျာတက်မတော်ဆိုတာကတမိုင်းကိုပြန်ကြည့်စကားမှပဲလမ်းဆုံးမနေနဲ့တမိုင်းမှာရန်ကုန်အစိုးရတော့ဖြစ်ခဲ့ဘူးတဲ့ရန်ကုန်အစိုးရလက်ရှိခင်ဗျားအင်းစိတ်တိုက်ပွဲဆိုတာအင်းစိတ်တိုက်ပွဲဆိုတာခင်ဗျာအဲ့အင်းစိတ်တိုက်ပွဲဆိုတာတကယ်ခင်ဗျာတကယ်ကဘာကျော်တိုက်ပွဲပဲအဲ့ဒီကနေစခဲ့တာခင်ဗျာမြန်မာနိုင်ငံတကွမ်းလုံးငိမ်ဝှက်ပြီးပြားသွားတာပဲငိမ်ဝှက်ပြီးပြားသွားတာပဲအခုကခင်ဗျားတို့ပြောတဲ့ဟလာဟိုလမ်းများအားလုံးနေပြီးတော့သူမပြောနဲ့ခင်ဗျားတို့ကြွေးကြော်ခဲ့တဲ့တောင်ခမ်းဧရိယာနေတော့ခင်ဗျားတို့ဟိုဘက်ကြောင်မဲပဲရောက်သွားပြီဘယ်လိုလုပ်ကြမလဲခင်ဗျားတို့ဘယ်လိုလုပ်ကြမလဲကြပြောတတ်မှာခင်ဗျားတိတ်စိတ်ကူးနေတာပဲဗမာတွေတိတ်စိတ်ကူးနေတာဗမာပြည်ရဲ့တိတ်ကိုစိတ်ကူးနေတာတိတ်ကိုစိတ်ကူးကြအဲ့တော့ကျွန်တော်ပြောချင်တာခင်ဗျားတို့ဟလာမသေးချင်ဘူးမိသားစုနဲ့ကောင်းကောင်းမွန်မွန်နေချင်တယ်ဆိုရင်ခင်ဗျားတို့လက်နဲ့ချလက်ရှိလည်းခင်ဗျာအချို့သော PDF ဖွဲ့တွေကသူတို့ရဲ့အဖွဲ့ကနေပြီးတော့အုပ်လိုက်ထွက်ပြေးပြီးတော့တပ်မတော်နဲ့အလင်းဝင်တယ်ဒီနောက်ပိုင်းမှာဒီ PDF လက်နက်ကိုင်အဖွဲ့တွေကဘာဖြစ်သွားမလဲဆိုရင်တဖြည်းဖြည်းတော့ပြိုကွဲသွားမှာလက်ရှိဒီ PDF ဖွဲ့တွေကလည်းသူကိုလွတ်တွေယုံလာကြပြီသူတို့ဖွဲ့ထဲမှာကျွန်တော်တို့လက်နက်ခဲယမ်းမရှိတာတွေအထောက်မညီညွတ်မှုတွေစသဖြင့်ပေါ့ဗျာခင်ဗျာသူတို့ကလည်းခင်ဗျာလည်းဒီစနစ်ကြောင့်ဖွဲ့စည်းခဲ့တာမဟုတ်ဘူးဝက်ကွေးတဲ့ကောင်က PDF ခေါင်းဆောင်လုံးကြီးလုံးတယ်ဝက်ကွေးတဲ့ကောင်ကခင်ဗျာဖဲရွယ်အရေးအော်နေတာဘာလဲဖဲရွယ်ကြီးကဘာလဲမေးကြည့်သမှာထန်တက်တဲ့ကောင်ကဒီမိုစီအရေးပြည်သူလုံးမြောက်ရေးအော်တာခင်ဗျားတို့သူများစကားတွေလမ်းဆုံးတယ်ခင်ဗျားတို့တေချာသိလားခင်ဗျားတို့အဲ့တမိုင်းနဲ့ပတ်သက်တဲ့စာအုပ်ခင်ဗျာဘယ်နှအုပ်ဖတ်ယူပါလဲအဝေးမမေးပါဘူးဗျာခင်ဗျာဖာစာပလာနဲ့ပတ်သက်တဲ့အကြောင်းအရာပဲခင်ဗျာသိအောင်ရေးလုပ်ပါဦးအဝေးပြောမနေဘူးဖာစာပလာနဲ့ပတ်သက်တဲ့သူတွေနောက်ဆုံးဗျာခင်ဗျာလွတ်လပ်ရေးယူခဲ့မှာဘယ်သူတွေပါခဲ့လဲခင်ဗျာအဲ့လောက်လေးတော့သိအောင်လုပ်ခင်ဗျားတို့ကဒီမိုစီရေးတို့ဖဲရွယ်ရေးတို့ပြီးလူခွေရေးတို့လူခွေကြီးညာစားမှာအချက်ဘလောက်ရှိလဲခင်ဗျာသိလားခင်ဗျာလမ်းသိပ်ဆုံးတာပဲဗမာတွေသိပ်ပြီးတော့ခင်ဗျာဖိန်ကောင်းကျဲတာပဲဖိန်ကောင်းကျဲတဲ့ကောင်တော့ခင်ဗျာခံရမှာပဲပူမနေနဲ့လက်ရှိခင်ဗျာတက်မလို့စစ်ကြောင်းတွေကတော့ဒီမရီယာနေမှာဆိုရင်ဆယ်တော်ကြီးရဲ့လေကြောင်းရဲ့တက်ကိုပြန်ရောက်ဖို့အတွက်တက်မလို့လက်ရှိစစ်ကြောင်းထိုးနေတယ်မရီယာဘက်ကနေလည်းထိုးနေတယ်နောက်ချိုဘက်ကလည်းထိုးနေတယ်ပြီးရင်ကျွန်တော်မိုးကုတ်ဘက်ကလည်းဆက်တက်နေတယ်လာလိုက်မယ်ရှင်းပါတယ်ခင်ဗျားတို့ကြည့်တမိုင်းမှာတက်မတော်မယူနိုင်ခဲ့တဲ့တိုက်ပြီးမယူနိုင်ခဲ့တဲ့နေရာတနေရာမှမရှိဘူးလာလိုက်မယ်အော်ပါအောင်ဗျာခင်ဗျာကျွန်တော်မေးချင်တာရီမုန်းတို့ပါတော့လိုင်းများအားလုံးနေပြီးတော့တို့ပြီးရင်နေမျိုးစင်អော်ခဲ့တယ်ဗာလဲနေပြီးတော့နဲ့မိုင်းတရားခန့်အကွာအခုတော့ခင်ဗျာခွေးပြေးနေရပြီဟိုနေ့ကကျွန်တော်တို့အမှ piano media နေပြီးတော့သွားရိုက်တာလေအမှနေမျိုးစင်နေခဲ့နေတာသွားရိုက်တာလေခင်ဗျာဆေးရိုးအပ်တယ်မွေးစွာချက်တဲ့နေရာရောနေမျိုးစင်တော့ခွေးပြေးထိုင်းမြန်မာနေစက်ပဲရောက်နေပြီဒုက္ခတဲ့စကန်မှာ तू အပြင်မှာထီးမနေရဲလို့စစ်ဆောင်စကန်မှာ तू သွားနေရတယ်ဘာကြောင့်ဆိုစစ်ဆောင်စကန်ကြောင့်တက်မလို့ဘုံမကျဲဘူးလေအများပြည်သူနဲ့ရောမှာဆိုလို့အများပြည်သူထိမှာဆိုလို့ဒီကောင်တွေတက်ရှိရင်မှာထီးခင်ဗျနေကြည့်ပါလားတောင်ကုန်းပေါ်မှာနေကြည့်ပါလားမနေရုံနေမျိုးစင်တော့ခင်ဗျပြေးနေရပြီဒီကနေ့ဆိုကျွန်တော်နောက်ဆုံးသိရတာမှာအဲ့မှာဒီပလောင်အဖွဲ့တွေနဲ့မန်လေး PDF အဖွဲ့တွေအချင်းချင်းပြစ်နေကြတယ်ပြစ်တာကဒီမန်လေး PDF အဖွဲ့ရဲ့ခေါင်းဆောင်ကိုပလောင်အဖွဲ့ကဖမ်းပလိုက်တော့အဲ့မှာသူတို့ခေါင်းဆောင်ထုတ်ပေးမှလားထုတ်မပေးဘူးလားဆိုပြီးတော့ပြစ်နေကြတယ်လက်ရှိဒီ KIA အဖွဲ့တွေကတော့ဒီမိုးကုတ်ဘက်ကိုဆက်ဆင်းလာတယ် KIA အဖွဲ့တွေမိုးကုတ်ဘက်ကိုဆက်ဆင်းလာပြီးတော့မန်လေး PDF အဖွဲ့တွေနဲ့ဒီ KIA အဖွဲ့တွေပူပေါင်းပြီးတော့မိုးကုတ်မြို့ကနေသူတို့ခုခံမယ်ပေါ့ဗျာလက်ရှိတော့ကျွန်တော် KIA အဖွဲ့တွေဆက်ဆင်းလာတယ်ကျွန်တော်သိရတယ်ဆက်ကြည့်တာပေါ့ဗျာခင်ဗျားကလည်းလက်ရှိမြန်မာနိုင်ငံရဲ့မြေပုံကတက်မတော်ရယူခဲ့တဲ့မြေပုံအဲ့အောင်လာပြီးခင်ဗျားတို့ကကိတ်မှုလီးသလိုဒါကကျွန်တော်ဂျိမ်းဘောပြည်နယ်လုံးမှာတို့ဒါကပလောင်ပြည်နယ်လုံးမှာတို့ဒါကဝတ်ပြည်နယ်လုံးမှာတို့ဒါအာရခနိုင်ငံလုံးမှာခင်ဗျားစိတ်ကူးရင်တာပဲခင်ဗျားတို့ဒီမြန်မာနိုင်ငံမြေပုံရေးဆွဲခဲ့တာမြန်မာတက်မတော်ရေးဆွဲခဲ့တာတမိုင်းကိုပြန်ကြည့်လိုက်တော့ဗမာတွေတိတ်ဖင်ကောင်းမကျဲနဲ့ဗမာပြည်တွေတိတ်ဖင်ကောင်းမကျဲနဲ့အဲ့တော့မင်းတို့ကောင်းနေမင်းတို့ပြောသလိုပဲအသေးခံပြီးချငါတို့ကလည်းအလောင်းမလို့ချင်တာငါတို့ကလည်းအလောင်းမလို့ချင်တာဆက်ကြည့်တာပေါ့ဗျာအဲ့တော့အသေးမခံကျင်တဲ့ကောင်းနေအနေနဲ့အသေးမခံကျင်တဲ့ PDF ဖွဲ့နေနဲ့လက်နက်နဲ့အလင်းဝင်မှာလူကိုယ်တိုင်အလင်းဝင်မှာတက်မတော်ကကြိုးစုံနေတယ်ခင်ဗျားတို့အတွက်အလုပ်ကိုင်းတွေဖန်တီးပေးထားတယ်နေစရာတွေဖန်တီးပေးထားတယ်အလင်းဝင်မှုဖိတ်ခေါ်တယ်ကျွန်တော်တို့ကတော့ဗမာမျိုးရင်းတွေကျွန်တော်တို့မထိခိုက်စေချင်ဘူးဗမာမျိုးရင်းဆိုတဲ့နေရာမှာဒီဗမာမျိုးရင်းတွေပျက်စီးဖို့အတွက်ကျွန်တော်တို့လူဖွဲ့စီပျက်စီးဖို့အတွက်
ဖြတ်စည်းနေတဲ့ပိုးမွားတွေတော့ကျွန်တော်တုတ်တင်ရမှာပဲတုတ်တင်ရမှာပဲဒီပိုးမွားတွေကျွန်တော်တို့မတုတ်တင်လို့မရဘူးပိုးမွားတွေမတုတ်တင်တော့ကျွန်တော်တို့ပတ်ဝန်းကျင်ညှဉ်းနှွမ်းနေလိမ့်မယ်အဲ့တော့ကျွန်တော်တို့နိုင်ငံကျွန်တော်တို့ဒေသကျွန်တော်တို့မြို့တွေကျွန်တော်တို့ရွာတွေကျွန်တော်တို့တည်ငြိမ်မှုတော့ကတော့ဒီပိုးမွားတွေကိုကျွန်တော်တုတ်တင်ရမှာပဲတုတ်တင်တဲ့အခါမှာလိုအပ်ရင်လိုအပ်သလိုတုတ်တင်လိမ့်မယ်လက်ရှိတက်မတော်ကတော့ကျွန်တော်တို့စင်ကူးဘက်မှာလေကြောင်းထိုးစစ်ကိုအကြီးအကျယ်ထိုးစစ်ဆင်နေပါတယ်များမကြမီကာလမှာကျွန်တော်တို့မိုးကုတ်မြို့မှာနိုင်ငံတော်အလံတက်မတော်လည်းစပြီးလွှင့်ပါလိမ့်